နိုင်ငံတကာအဆင့်မီရွှေဘဟုဈေးကွက်ကိုမကြခင်မှာရန်ကုန်မှာတိဆောက်သွားမယ်လို့သိရပါတယ်။သူသာလင်းကသတင်းပေးပို့ထားပါတယ်ခင်ဗျာ။မြို့မရွှေဈေးကွက်တွေမှာရွှေဈေးမတည်ငြိမ်တာတွေကိုထိန်းချုပ်နိုင်ဖို့အတွက်နိုင်ငံတကာအဆင့်မီရွှေဘဟုဈေးကွက်ကိုတော့ရန်ကုန်မြို့မှာတိဆောက်သွားမှာပါ။ဒါပြင်မြန်မာနိုင်ငံကထွက်တဲ့ရွှေကိုတရားဝင်အရောင်းဝယ်ပြုလုပ်နိုင်ဖို့နဲ့မြန်မာရွှေကိုကမ္ဘာရွှေဈေးကွက်မှာအရောင်းဝယ်ပြုလုပ်လာနိုင်ဖို့အတွက်ရွှေဘုံဈေးကွက်ကိုအမြန်ဆုံးအကောင့်ထဲဖော်နိုင်အောင်သက်ဆိုင်ရာအဖွဲ့အစည်းတွေပူးပေါင်းပြီးလှုပ်ဆောင်သွားမယ်လို့အော်တိုဘာလ6ရက်နေ့ကကျင်းပတဲ့မြန်မာနိုင်ငံရွှေလုပ်ငန်းရှင်များအသင်းချုပ်ရဲ့18ကြိမ်မြောက်နှစ်ပတ်လည်အသင်းသားစုံညီစည်းဝေးပွဲမှာရန်ကုန်တိုင်းဝန်ကြီးချုပ်ကပြောခဲ့တာပါ။ရွှေဈေးကွက်ကိုတရားဝင်ရောင်းဝယ်ဖောက်ကားနိုင်တဲ့အခြေအနေတစ်ခုဖြစ်လာနိုင်အောင်ကျွန်တော်တို့ကြိုးပမ်းဖို့လိုအပ်နေပြီဆိုတာကိုကျွန်တော်တို့တွေ့မြင်ရပါတယ်။ဒီဟာကိုကြိုးပမ်းနိုင်ဘူးဆိုရင်ကျွန်တော်တို့ရဲ့ရှေးဈေးကထက်မှာဈေးနှုန်းမတည်ငြိမ်မှုတွေနဲ့ဝင်လာတဲ့ကစားမှုတွေအများကြီးကျွန်တော်တို့ဖြစ်လာနိုင်မှာဖြစ်ပါတယ်။ဒီဖြစ်ပေါ်လာမှုဟာနိုင်ငံရဲ့စီးပွားရေးကိုရိုက်ခတ်မှုတွေရှိလာနိုင်ပါတယ်။ရွှေလုပ်ငန်းခန္ဓာကိုယ်ပိုဖွံ့ဖြိုးတိုးတက်ပြီးဒီကဏ္ဍနဲ့ပဲအသီးသီးမှာပါဝင်ဆောင်ရွက်နေကြတဲ့သူတွေအားလုံးကိုယ်မတို့တက်ခွင့်ပြုလာနိုင်ဖို့အတွက်အတင်းကြီးရတယ်။စောင့်ရှောက်ပေးနိုင်ဖို့၊ကူညီပေးနိုင်ဖို့စနစ်တကျဖြစ်လာနိုင်ဖို့အတွက်ကျွန်တော်တို့ကြိုးပမ်းကြရမှာဖြစ်ပါတယ်။ဒါမှသာလေကျွန်တော်တို့နိုင်ငံရဲ့ရွှေဈေးကွက်ဟာကမ္ဘာလယ်မှာအားလုံးကလက်ခံနိုင်တဲ့ရန်ကုန်ဈေးကွက်၊မန္တလေးဈေးကွက်ဆိုတဲ့အခြေအနေမျိုးကြီးကျွန်တော်တို့ဖြစ်လာမှာဖြစ်ပါတယ်။လက်ရှိညီမရွှေဈေးကွက်မှာတော့ရန်ကုန်နဲ့မန္တလေးမြို့တွေမှာအရောင်းဝယ်ပြုလုပ်နေကြပြီးနိုင်ငံတကာအဆင့်မီရွှေဘိုဈေးကွက်ကိုတော့ကမာယူမြို့နယ်မှာရှိတဲ့တိုင်းစီတီမှာတိဆောက်သွားဖို့ရထားတယ်လို့ဆိုပါရတယ်။ဒါပြင်ရွှေဘိုဈေးကွက်ဖြစ်ပေါ်လာမယ်ဆိုရင်တော့ရွှေဈေးမတည်ငြိမ်တာတွေကိုထိန်းချုပ်နိုင်မယ်တွင်ရွှေမောင်ကိုဈေးကွက်ပါပျောက်ကွယ်သွားလိမ့်မယ်လို့မြန်မာနိုင်ငံရွှေလုပ်ငန်းရှင်များအသင်းချုပ်ရဲ့ဒုတိယဥက္ကဋ္ဌကပြောပါရတယ်။ဒီရွှေဘိုဈေးကွက်ဒါတကယ်ဖြစ်နောက်လာမယ်ဆိုရင်လူတွေကတစုတစည်းနဲ့ပေါ့နော်။မဈေးတွေဆိုလည်းနှစ်မျိုးသုံးမျိုးမဖြစ်တော့ဘူးပေါ့နော်။ဒီရွှေဘိုဈေးကွက်မှာဒါကဒီရွှေဘိုဈေးကွက်ဆိုရင်ပြောတဲ့အချိန်မှာအများကြီးကျေပြတ်ပါတယ်။ခင်မီနီးပညာတွေလည်း IT နီးပညာတွေလည်းအများကြီးပါဖို့လိုပါတယ်။စင်ရင်းစရာတွေနဲ့ပတ်သက်ပြီးတဲ့အခါကျတော့ပညာရှင်တွေလည်းအများကြီးပါဖို့လိုပါတယ်။အားလုံးကပေါ့နော်ရောင်းကျင်တဲ့လူရောဝယ်ကျင်တဲ့လူရောပေါ့နော်အားလုံးကတနေရာထဲမှာတစုတစည်းနဲ့ပေါ့နော်ဖြစ်သွားနိုင်အောင်လို့ဒါကြောင့်မို့ရွှေဘိုဈေးကွက်လို့လည်းခေါ်တာဖြစ်ပါတယ်ဟုတ်။အော်တိုဘာလ9ရက်နေ့မှာတော့ပြည်တွင်းရွှေဈေးကွက်မှာအကယ်ဒမီရွှေဈေးကတစ်ကြက်သားကိုကြက်12,2900နဲ့ရောင်းဝယ်ဖြစ်နေပါတယ်။ကျမသူစာလင်းမှာ